Hello မင်္ဂလာပါ for YouTube channel အနေနဲ့ပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီခါတော့ smart video editor ရဲ့အပိုင်း3ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအပိုင်း3မှာတော့ဘာတွေရှိမလဲဆိုတော့ဒီ video နဲ့ video မှာ background music ထည့်တာကိုကျွန်တော်အဓိကပြသွားမယ်ပေါ့နော်နောက်တခြားလောက်ဆောင်ချက်တွေလည်းပါသေးရပေါ့နော်အဲ့တော့အခုကျွန်တော်မစခင်မှာထုံးစံနိုင်မယ် for YouTube channel ကို subscribe မလုပ်ရသေးရင်လုပ်ထားဖို့နဲ့ Facebook page မှာလည်း like and follow လုပ်ထားသေးချင်ပါတယ်အဲ့တော့အခုဆက်လိုက်အောင် home screen page 3 of 3 default page ဒီမှာ snap unit converter smart video editor ဒီ smart video editor တွေကိုဝင်လိုက်မယ်ပေါ့နော် smart video editor trim smart trim extract audio change audio ကျွန်တော်ဒီမှာ extract audio ထိပြပြီးသွားပြီဆိုတော့အခုက change audio ပေါ့နော်ဒီ change audio တွေဝင်လိုက်မယ် smart video editor ဒီ change audio ထဲမှာဆိုရင်ခုနပြောသွားတဲ့အတိုင်းပဲဒီ video မှာ background music ထည့်တာတွေလုပ်လို့ရတယ်ပြီးတော့ video mute တာတွေလုပ်လို့ရတယ်နောက်တခြားဟာတွေလည်းရှိသေးတယ်ပေါ့နော်ဆိုတော့အခုဒီမှာ video တစ်ခုကိုရွေးလိုက်မယ်ပေါ့နော်အခုကတော့ကျွန်တော် background music ထည့်တာအဓိကပြပေးသွားမှာဖြစ်ပါတယ် 0124 1m_3920 အခုဒီ video တစ်ခုကိုရွေးလိုက်မယ် smart video preparing and icon video trim button and icon video play button ဒီမှာ play ကြည့်မယ်ပေါ့နော် video အားလုံးပဲမင်္ဂလာပါ for YouTube channel နေပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါတော့ save smart video change button change audio radio button check back button smart video editor 0124 1m_080 search text box 0124 smart okay sorry အဲ့တော့ခုန video လေးပေါ့နော်ခုနကြားလိုက်ရတဲ့ video ကိုကျွန်တော်background music ထည့်မှာဖြစ်ပါတယ်အဲ့တော့ video set change audio radio button checked change video and video 01 sliders 00 and icon video play button ဒီမှာ video play ရှိရယ် frame ရှိရယ် and icon video trim button 0000 slide 0124 ဒါတွေကြော်လိုက်မယ်နော် and video setting change button video change button ဒီမှာ video setting ပေါ့နော် video setting ကိုချိန်လို့ရတယ်ဘာတွေကိုချိန်လို့ရလဲဆိုတော့တစ်ချက်ဝင်ကြည့်အောင် audio video config navigate up video checkbox checked unavailable video format mp4 ဒီမှာဒီ video format မှာ mp4 ပေါ့နော်ကိုကအခြား video format တွေကိုပြောင်းလို့ရတယ်ဥပမာ 3GB တော့ပါတော့ပေါ့နော် frame size 720x1560 ဒီ frame size ပေါ့နော်ဒီနေရာမှာလဲအခုကတော့ 720p ပေါ့နော်အဲ့ဒါကိုကိုက 720p မလိုချင်ဘူး 1080p လိုချင်တယ်ဆိုရင်လည်းဒီမှာချိန်လို့ရတယ်ပေါ့နော်ဒါပေမဲ့ဒီနေရာမှာတစ်ခုပြောချင်တာကတော့ကိုကစပြီး video ရိုက်ထားကြတဲ့ 720p နဲ့ရိုက်ထားရဲဆိုရင်တော့အဲ့ဒီ720 quality ပဲရမှာပါဟို1080ကိုချိန်လဲဟိုအဲ့ဒီ1080တော့ quality တော့မရဘူးပေါ့နော်ဒါကိုတော့သိစေချင်ပါတယ်ပြီးတော့ video quality high ဒီမှာ video quality မှာ high ပေါ့နော်ဒီမှာဘာလို့ high ဖြစ်နေရလဲဆိုတော့ဒီ 720p ကဒီ high definition နဲ့မှာပါသွားပြီပေါ့နော်အဲဒါကြောင့် high ဖြစ်နေတာပါ frame rate 1.0 fps ဒါက frame rate ပေါ့နော်ဒီမှာ 1.0 fps ပေါ့နော်ဒီ frame rate နဲ့ပတ်သက်လို့လဲကျွန်တော်အပိုင်း1မှာပြောပြထားပေးရပေါ့နော် rotation 0 degree no rotation ဒါ rotation ပေါ့ video rotate လုပ်တဲ့ဟာဒီမှာတော့ဟို0 degree ပေါ့နော်no rotation ဖြစ်နေရယ် checkbox checked unavailable audio codec ဒီမှာ audio နဲ့ပတ်သက်တဲ့ဟာတွေပေါ့နော် bitrate mode CBR audio bitrate 160 kb per second ဒီမှာဒီ audio ဘိုင်းမှာဆိုရင်ဒီ160 kbps ထားတယ်ပေါ့နော်ဆိုတော့ကိုကဟို128တို့ဘာလို့တခြားဟာတွေကိုချိန်လို့ရတယ်128တို့နောက်256တို့အဲ့လိုမျိုးပေါ့နော်ကိုချိန်ရင်လည်းဆိုရင်ချိန်လို့ရတယ်အဲ့ဒီဟာတွေချိန်လိုက်ရင်တော့ video site ကလည်းကွာသွားမှာပေါ့နော် sample rate 44100 Hz ဒီ sample rate မှာလည်းဒီ44100ထားတယ်ပေါ့နော်အဲ့ဒီမှာလည်းကိုကတခြားဟာတွေချိန်ရင်လည်းဆိုရင်48000တို့ဘာလို့ချိန်လို့ရတယ် stereo channel master stereo ပေါ့နော်ဒီမှာကိုက mono ချိန်လို့ရတယ် cancel edit ဒီမှာ edit ဆိုတဲ့ဟာကိုနှိပ်ပြီးတော့ခုနကပြောသွားတဲ့ဟာတွေကိုချိန်လို့ရတယ်ပေါ့နော်ကျွန်တော်တို့ချိန်မပြတော့ဘူး cancel ကျွန်တော်တို့ edit cancel cancel နှိပ်လိုက်တော့မယ် mix audio radio button unchecked ပြီးရင် change button
Change audio radio button checked. ဒီမှာ chain audio ပေါ့နော် chain audio မှာချက်ထားတဲ့အတွက်ခုနကဟာတွေကိုဟိုဟာ chain လို့ရတယ်ပေါ့နော်ပြောချင်တာကဒီ MP4 မှာပါတဲ့ဒီ audio ဘိုင်းမှာဆိုရင်ဒီ kbps တွေပါchange နေတယ်ဆိုရင်နောက် MP4 ကနေ type တွေပါchange နေတယ်ဆိုရင်ဒီ audio ဒီ change audio မှာချက်ထားပြီး change ရမယ်ပေါ့နော်ပြီးရင် Mix audio radio button unchecked. ဒီမှာ mix audio ပေါ့နော်အခုပြသွားမှာဒါဖြစ်ပါတယ်အဲ့တော့ဒါကိုချက်ရမယ်ပေါ့နော် Mute radio button unchecked. ဒီ mute ကတော့ video mute ပြီးတော့မှ background music ကိုပဲဖွင့်ထားခြင်းတဲ့အခါမျိုးမှာ mute ကိုကျွန်တော်ရွေးရမယ်ပေါ့နော်ဥပမာတချို့အချိန်တွေဆိုရင်ဒီကိုကvlog တွေပါရိုက်တယ်ဆိုရင်တချို့အချိန်တွေမှာ video mute ထားပြီးတော့နောက်က background music လေးနဲ့ပဲသွားခြင်းတဲ့နေရာမျိုးတွေဆိုရင်ဒီကောင်ကိုချက်ပြီးသွားရမယ်ပေါ့နော်အဲ့တော့ background music လည်းပြန်ထည့်ခြင်းနဲ့ဆိုရင်တော့အခု mute ကိုချက်ပြီးတော့မှ save လုပ်ပြီးတော့မှ background music လာပြီးတော့ Mix audio radio button mix unchecked. audio နဲ့လာထည့်ရမှာပေါ့နော် TV audio name button. okay အဲ့တော့ Mix audio radio အခု button. mix audio Mix ချ audio လိုက် radio မယ် button checked. ပြီးတော့ဒီမှာ Mute TV audio name button. ဒါတော့ audio name ပေါ့နော် Select audio button. Repeat. Select audio button. ဒီမှာ select audio ဒီကနေကျွန်တော်ခုရွေးမယ်ပေါ့နော် 1M underscore 202 search text record. Find others. Search text box. 202209228 underscore 20434 underscore 3922 underscore 09 dash 13 dash 47 dash 221 unknown video underscore trim. Search text box. ဒီကနေအာ Show in English. US. ကိုဟိုဖြစ်ချင်တဲ့ audio ကိုရွေးမယ်ပေါ့နော် Clipboard history. Paste. Daydream. Daydream. Daydream M dash land to fire background music library release audio library plus releases new music. Daydream land to fire no copyright music release preview unknown Daydream. Daydream M dash land to fire. ကျွန်တော်ဒီတစ်ခုကိုရွေးလိုက်မယ် Edit. Smart English. US. QWER. Default. Change button. အဲ့တော့ကိုကြိုက်တဲ့ audio တစ်ခုကိုရွေးလိုက်ပေါ့နော် Audio volume. ဒီမှာပြောချင်တာကဒီဟိုကိုယ့်ရဲ့ background music က video ဖြစ်နေလဲ video နဲ့လည်းထည့်လို့ရတယ်ပေါ့နော်အခုကတော့ဒီ MP3 type ကိုပဲထည့်လိုက်တာပါ Default. အဲ့တော့ Repeat. Change button. Checkbox unchecked. Repeat new audio stream. If select Daydream M dash land to fire background music library release.mp3. ဒီမှာနောက်ထပ်ဒီ select audio လုပ်လို့လည်းရတယ်ပေါ့နော်ပြောချင်တာနှစ်ခုသုံးခုကို mix လုပ်လို့ရတယ်ပေါ့နော်နောက်ထပ်တစ်ခုထည့်လိုက်မယ်ဆိုရင်တော့သုံးခုလုံး mix ဖြစ်သွားမယ် Select audio button. အခုကျွန်တော်ထပ်မထည့်ရဘူး Repeat new audio stream. If audio length shorter than video length. ဒီမှာဒီဟာပေါ့နော်ဒီ repeat Repeat new audio stream. If audio length shorter than video length. ဒီ repeat new audio stream ဆိုတာဘာလဲဆိုတော့ဒီတကယ်လို့ထည့်ထားတဲ့ background music က video ထက်တိုနေရဆိုရင်ဟိုသူ့အလိုလိုနောက်ထပ်တစ်ချိန် repeat ထပ်ပြီးအစအနေပြန်လာမှာပေါ့နော်ဒီကောင်လေးကိုလည်းဟိုဖြစ်ထားဟိုချက်ထားဖို့လိုတယ်ပေါ့နော်ဘာလို့ဆိုတော့တကယ်လို့ video ကအရှိကြီးဖြစ်နေပြီ background music ကတိုနေရင် video ရဲ့နည်းနည်းလေးပဲ background music ပါလာမျိုးဖြစ်နိုင်တယ်ပေါ့နော် Checkbox checked. Checkbox checked. Audio volume. Change button. ဒီ audio volume မှာပုံမှန်ဆိုရင်အကုန်လုံးကနှစ်ခုလုံးက100ဖြစ်နေတဲ့အတွက်ကိုယ့်ရဲ့ main video ကအတန်ကိုမကြားရတာမျိုးဖြစ်နိုင်တယ်အဲ့တော့ဒီမှာကျွန်တော်ချိန်မယ်ပေါ့နော် Audio volume. Audio. Main audio track 100%. Slider 100%. Main audio track volume. ဒီမှာ main audio track ပေါ့နော် main audio track ကဘာလို့ဆိုလိုတာလဲဆိုတော့ပထမဆုံးတင်ထားတဲ့ video ဆိုလိုတာပေါ့နော်တကယ်လို့ video တိုးပြီးတော့မှbackground music ကိုကြည့်ရင်ဆိုရင်ဒီကောင်ကို100%. ဒီကောင်ကိုတိုးပေးရမယ်ပေါ့နော်အခုကတော့ကျွန်တော်တို့ကဒီဟိုtutorial လောက်ထားတဲ့ဟာဖြစ်တဲ့အတွက် main အတန်မကြားဘူးလို့တဲ့အတွက်ကျွန်တော်အဲ့ဒီကောင်မတိုးတရားပဲထားမယ်ပြီးတော့ဒီ Slider 100 position. Add audio track volume. ဒီ edit audio ပေါ့နော် 100%. ဒါအခုမှနောက်က mix လောက်ထားတဲ့ audio ပေါ့အဲ့ဒီကောင်ကိုပဲအတန်တိုးရမယ်ပေါ့နော် Scrolling mode. အခုဒီကောင်အတန်တိုးလိုက်မယ် 80, 7, 45, 40, 30, 20, 50, 10. ဒီမှာကျွန်တော်30သူ့ရဲ့ volume ကို10ထိထားလိုက်မယ်ဒါကတော့ကိုယ့် video ရဲ့အနေထားကိုလိုက်ပြီးတော့ Default. လုပ်ကြည့်ကြပါတော့ Add audio 100%. Slider 100 position. Add audio track volume. 10%. Main audio track volume. Audio volume. 10%. sorry Scrolling mode. main audio ကိုသွားပြီးတိုးမယ် 40, 80, 90, 100. Button. Default. Add 100. Slider 1. Cancel button. Slider 100 position. ဒီ edit audio ကိုကျွန်တော် Scrolling mode. တိုးမှာပေါ့နော် 7, 7, 6, 6, 7,
5, 10. Default. Cancel button. OK button. ဒီ OK ကိုနှိပ်မယ် Smart window editor. Audio volume. Okay ဒါဆိုတော့ရပြီပေါ့ Change. နော် Save. Change button. ပြီးရင်ကျွန်တော် save ကိုနှိပ်လိုက်မယ် Save file. More options. ဒီ more option ကတော့အရင်အပိုင်းနေမှာပြောပြထားတဲ့ more option နဲ့အတူတူပဲဖြစ်တဲ့အတွက်မပြောတော့ဘူးပေါ့နော်ထပ်ပြီးတော့အဲ့တော့အရင်တခြားအပိုင်းတွေကိုမကြည့်ရသေးရင်လည်း video editing ဆိုတဲ့ playlist ထဲမှာကြည့်လို့ရတဲ့အကြောင်းပြောချင်ပါတယ် Cancel. Done. အခု done ကိုနှိပ်လိုက်မယ် Smart video editor. Processing. Run the background. Run the back. run in background ကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်သူ background မှာ run နေပြီပေါ့နော်အဲ့တော့ခဏလေးစောင့်ရမယ်ပေါ့နော်ဒီ smart video editor ရဲ့ဟိုကိုလည်း link ကိုလည်း description မှာချထားပေးပါတယ်အဲ့တော့အဲ့ဒီကနေ down လိုက်ပေါ့နော်အဲ့တော့ဒီ smart video okay အဲ့တော့ပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ Scrolling mode. But default. အခု notification ရနေတစ်ဆင့် Stop. Smart video editor 9:34 a.m. process. Smart video သွားလိုက် editor မယ်ပေါ့နော် Smart video editor. 1M_3920. BTN open button. BTN share button. share ရယ် BTN open button. open ရယ်ရှိရယ်ပေါ့နော် YouTube တို့ဘာလို့တင်နေတယ်ဆိုရင်တခါလေး share လိုက်လို့ရတယ်တခြား social media app တွေကိုလည်း share လိုက်လို့ရတယ်ပေါ့နော် open ကတော့ဖွင့်တာပေါ့ Done. အဲ့တော့အခုကတော့ Done. Process complete. Done. ဖွင့်တော့ဘူးပေါ့နော်ဒါမှမနှိပ်လိုက်မယ် Smart video editor. Smart video editor. More options button. ဒါဆိုရင်ရပြီအခု UI home. my file နဲ့ကိုသွားမယ်ပေါ့နော် My file settings. My files. My files. ပြန်ဖွင့်ကြည့်မယ်ပေါ့နော် background audio sorry background music ပါလာလားမပါလား Audio. Videos. 2022 1M_30 1M_30 descending button 1M_3922_09 1664507031408.mp4 okay ကျွန်တော်ဖွင့်ကြည့်အောင် Photos. အားလုံးပဲမင်္ဂလာပါ for YouTube channel နဲ့ပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါတော့ဒီ smart video editor ရဲ့အပိုင်းနှစ်ကိုဆက်ပေးချင်ပါတယ်ကျွန်တော်မစခင်မှာထုံးစံတိုင်းပဲ Rewind video button. ဒီမှာ background music ပါလားမပါလားဆိုတော့နားရမကြည့်ပါတော့နည်းနည်းလေးတော့တိုးတယ်ဗျ background music ကလေ Photos. Share. Share. More options. Navigate. News video. 124. 015. Fast. Play video button. နဲ့ subscribe လုပ်ရသေးလောက်ထားအောင်နဲ့ Facebook page မှာလည်း like and follow လုပ်ထားသေးချင်ပါတယ်အဲ့ဒါမှသာကျွန်တော် for you အတင်ဆက်ပေးနေတဲ့ဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာမှန်သမျှကိုအချိန်နဲ့တပြေးညီသိရှိနိုင်မှာဖြစ်ပါတယ် okay အဲ့တော့ဒီတစ်ခါကတော့ပထမတစ်ခေါက်မှာကျွန်တော်ဒီ March video ပေါ့နော် video စက်တာကိုပြောပြပေးရနောက်ပြောပြပေးပြီဆိုတော့အခုကဒီ video to mp3 ပြောင်းတဲ့ဟာပေါ့နော်ဒါကတော့ edit လုပ်တာနဲ့နည်းနည်းလေးဆိုင်မယ်ပေါ့နော်ဒါပေမဲ့ဒီထဲမှာ feature တစ်ခုအနေနဲ့ထည့်ပေး Photos video player. View video. View button. ပြောပြပေးရဖြစ်ပါတယ်အဲ့တော့အခုလောလောဆယ်ဒီ video to mp3 ကတိတ်မဆိုင်ဘူးဆိုပေမဲ့နောက်ပိုင်းမှာ UI home. okay လောက်ဆိုရင်တော့အထဲမှာ background music ပါတာကိုတွေ့မယ်ထင်ပါတယ်အဲ့တော့ဒီနေ့ video ကတော့ဒီလောက်ပါပဲတခြားဒီ mute လောက်တာတော့နောက်ဒီ change audio ပေါ့နော် audio setting change တာတော့ဘာတော့ကလည်းကိုယ့်အကိုရမ်းကြည့်ကြပါတော့ဒါတွေကတော့ခုနကလည်းကျွန်တော်နည်းနည်းပြခဲ့တဲ့အတွက်အဆင်ပြေမယ်ထင်ပါတယ်အဲ့တော့ဒီနေ့ video ကတော့ဒီလောက်ပါပဲတခုခုအဆင်ပြေတာရှိရင်ပဲဖြစ်ဖြစ်တခုခုဝေဖန်ကြံပြုချင်တာရှိရင်ပဲဖြစ်ဖြစ်ကောင်းအောင်မှာရေးပေးခဲ့လို့ရတဲ့အကြောင်းပြောရင်းနဲ့ပဲကျွန်တော်နောက် video တွေမှာပြန်တွေ့ရအောင်ပဲဗျ